အားလုံးပဲမင်္ဂလာပါဒီတစ်ပတ်5 minute cut အစီအစဉ်မှာတော့ကျွန်တော်ဒီ AutoCAD မှာပေါ့နော်ကျွန်တော်တို့ဒီ site layout plan တွေဆွဲကြတဲ့အခါမှာကျွန်တော်တို့ဒီ site ကိုတွားတိုင်းစရာမလိုဘဲနဲ့ဒီ Google App ကိုပဲကျွန်တော်တို့အသုံးချပြီးတော့ပေါ့နော်ကျွန်တော်တို့ Google App နဲ့ကျွန်တော်တို့ဘယ်လိုမျိုးပြန်သုံးချပြီးတော့ AutoCAD မှာဒီ site layout plan တစ်ခုကိုကျွန်တော်တို့အတိုင်းအတာတွေနဲ့ပေါ့နော်ကျွန်တော်တို့အတိုင်းအတာအတိအကျကြီးတွားတိုင်းထားတာတော့အတိအကျကြီးမဟုတ်ပေမဲ့အတိုင်းအတာအနည်းဆက်ဆုံးရအောင်ပေါ့နော်ကျွန်တော်တို့ area ကျွန်တော်တို့အနည်းဆက်ဆုံးရအောင်ဘယ်လိုမျိုး site layout plan တစ်ခုကိုကျွန်တော်တို့ထုတ်ယူလို့ရလဲပေါ့နော်ဘယ်လိုထုတ်မလဲဆိုတဲ့ဟာကိုကျွန်တော်ပြောပြပေးသွားပါမယ်ဒါလေးကလည်းကျွန်တော်လာမေးထားတဲ့သူရှိလို့ပေါ့နော်အဲဆိုတော့ကျွန်တော်တို့ဒီ Google App တို့ကျွန်တော်တို့ Google Map တို့နဲ့တွဲသုံးပြီးတော့ဒီ AutoCAD မှာဒါမှမဟုတ်တခြား software တွေမှာပေါ့နော်ကျွန်တော်တို့ဒီ site layout plan ထုတ်တာတွေကတော့ကျွန်တော်တို့အမျိုးမျိုးပုံစံမျိုးမျိုးတော့နီလန်းမျိုးမျိုးတော့ရှိနိုင်တာပေါ့နော်တချို့လဲတခြား application တွေတခြား software တွေသုံးတာတွေလည်းဖြစ်နိုင်တယ်အဲဒီဒါပေမဲ့ကျွန်တော်ကအခုဒီမှာတော့ကျွန်တော်သုံးမိနေတဲ့ပုံစံလေးပေါ့နော်ကျွန်တော်ဒီ AutoCAD နဲ့ကျွန်တော်တို့ Google App နဲ့တွဲပြီးတော့ကျွန်တော်တို့ဘယ်လိုသုံးလဲပေါ့နော်ဒီအရှင်းလင်းဆုံးပေါ့နော်ကျွန်တော်တို့ဒီ step တွေတိတ်မများဘဲနဲ့အရှင်းလင်းဆုံးဘယ်လိုသုံးသွားတယ်လဲပေါ့နော်အရှင်းလင်းဆုံးကျွန်တော်တို့မဟုတ်ရင်တောင်မှကျွန်တော်သုံးတဲ့ပုံစံလေးကိုပေါ့နော်ပြန်ပြီးတော့မျှဝေတဲ့သဘောမျိုးနဲ့ကျွန်တော်ပြန်ပြီးတော့ဒါလေးကိုကျွန်တော်ဒီလက်တွေ့လုပ်ပြပေးလိုက်ပါတယ်အဲ့ဒီမှာကျွန်တော်တို့ကဒီ site ကိုတွားတိုင်းထားတာလောက်ကြီးအတိုင်းအတာတွေအတိအကျမလို့ဘူးပေါ့နော်ကျွန်တော်တို့ area လည်းကျွန်တော်တို့အတိအကျမလို့ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီအတိုင်းအတာတွေ area တွေကိုအကြမ်းပြင်းလောက်ပဲကျွန်တော်တို့ရတယ်ဆိုလို့ရှိရင်ဒီနီလန်းကိုသုံးပေါ့နော်ဒါပေမဲ့ကျွန်တော်တို့ကတေချာလေးလုပ်လို့ရှိရင်တော်တော်နီးနီးဆက်ဆက်လေးတော့ရပါတယ်ကျွန်တော်တို့ဒီတချို့ကျွန်တော်တို့ဒီ area ချင်းချင်းလေးတွေမှာဆိုရင်တော့အတိုင်းအတာတိတိကျကျလိုချင်တာမျိုးတွေရှိတယ်ပေါ့နော်ဒါပေမဲ့တကယ် site layout plan ကျွန်တော်အခြေကြီးတွေကြတော့အတိုင်းအတာတိတိကျကျတိတ်လိုတာမျိုးမရှိဘူးကျွန်တော်တို့ဒီပေလောက်နဲ့ပဲသူကဖြတ်ချတာပေါ့နော်အဲ့လိုဟာမျိုးဆိုရင်တော့ကျွန်တော်တို့ဒါနဲ့အဆင်ပြေနိုင်ပါတယ်အဲ့ဆိုကျွန်တော်ဒီ Google App ကနေကျွန်တော်တို့စကြည့်အောင်ပေါ့နော်ကျွန်တော်ဒီ Google App ကိုကျွန်တော်တို့ဒီ Google App site ကနေကျွန်တော်တို့ဝင်လိုက်မယ်ဆိုလို့ရှိရင်ဒီကျွန်တော်တို့ location ကိုရှာရမှာပေါ့နော်ကျွန်တော်တို့ site ရှိတဲ့ location ကိုကျွန်တော်ရှာအောင်ပေါ့နော်ကျွန်တော်ဥပမာတစ်ခုကျွန်တော်ဒီကနေကျွန်တော်ပြလိုက်မယ်အဲဒီမှာကျွန်တော်ဥပမာဆိုရင်ဒီနေရာကကျွန်တော်တစ်ခုခုကိုပဲကျွန်တော်ပြလိုက်မယ်ပေါ့နော်ဥပမာကျွန်တော်တို့ဒီဟာပဲထားပါတော့ပေါ့နော်ကျွန်တော်ဒီဟာကိုကျွန်တော်ဒီနေရာကိုတွားပြီးတော့ကျွန်တော်ချိန်လိုက်မယ်ပေါ့နော်ဥပမာကျွန်တော်ဒီ area ပေါ့နော်ဒီ area ကိုကျွန်တော်တို့ဒီ layout plan ထုတ်ချင်တာပဲထားပါတော့เนาะအဲဆိုရင်ကျွန်တော်ဒီ area ကိုကျွန်တော်ဒီ top view တက်တဲ့ကနေဖြစ်အောင်ကျွန်တော်ချိန်လိုက်မယ်ပေါ့နော်ဥပမာကျွန်တော်ဒီလိုတော့စောင်းနေလို့တော့မရဘူးပေါ့နော်ဒီလိုမစောင်းမနဲ့ကျွန်တော်ဒီ mouse ကိုကျွန်တော်ဒီနေရာကနေပေါ့နော် mouse ဘိန်းကိုဖိပြီးတော့အောက်ကိုဆွဲချလိုက်ရင်ဒါ top view ကနေတက်ဖြစ်သွားတာပေါ့နော်ပြီးရင်ကျွန်တော်တို့ဒီ north degree ပေါ့နော်ကျွန်တော်တို့ဒီတောင်မြောက်တက်အောင်လေကျွန်တော်အပေါ်မြောက်ရက်လို့ထားတာပေါ့နော်တောင်မြောက်တက်အောင်လုပ်ချင်တယ်ဆိုရင်လည်းကျွန်တော်တို့ဒီနေရာကနေဒီဟာလေးကိုကျွန်တော် click ပြီးတော့ကျွန်တော်လုပ်လိုက်ပေါ့နော်အဲဆိုကျွန်တော်တို့ဒီ top view တက်ကနေလည်းဖြစ်သွားပြီကျွန်တော်တို့ဒီ north တက်လည်းဖြစ်သွားပြီဆိုလို့ရှိရင်ဒီကျွန်တော်တို့ဒီဟာလေးကိုဘာလုပ်မလဲဆိုတော့ပထမကျွန်တော်တို့ဒီမှာတိုင်းတာမှာပေါ့နော်တနေရာဥပမာကျွန်တော်အဖြောင့်ရှိတဲ့နေရာတနေရာကိုကျွန်တော်တိုင်းလိုက်မယ်ကျွန်တော်ဒီမှာကြည့်မယ်ဆိုရင်ဒီဘက်မှာဆိုရင်ကျွန်တော်တို့ပေတံလေးတွေရှိတာပေါ့နော်ဒီ measure distance ဆိုတဲ့ဟာလေးဒါလေးကိုကျွန်တော်ယူလိုက်မယ်ပေါ့နော်ဒါလေးကိုကျွန်တော်ယူလိုက်မယ်ယူပြီးတော့ကျွန်တော်တို့ဒီ feet နဲ့တိုင်းချင်တာဆိုရင်ကျွန်တော်တို့ feet ပေါ့နော် inch နဲ့တိုင်းချင်တာဆို inch ပေါ့နော်တခြား millimeter တို့ meter တို့နဲ့လည်းပြောင်းတိုင်းချင်တယ်ကျွန်တော်အခုကတော့inch နဲ့တိုင်းလိုက်လည်းရတယ်ကျွန်တော်အခုကတော့ feet ရွေးကျွန်တော်တိုင်းလိုက်မယ်ပေါ့နော်ဒီ area အကျယ်ကြီးဆိုတော့ကျွန်တော် feet နဲ့ပဲကျွန်တော်ထားလိုက်တော့မယ်အဲဆိုကျွန်တော် feet ကိုကျွန်တော်တင်လိုက်မယ်တင်ပြီးတော့ကျွန်တော်တို့ဒီမှာတနေရာပဲကျွန်တော်တို့အရင်ဆုံးတိုင်းခဲ့ဖို့လိုမှာပေါ့နော်တနေရာဆိုတော့ဥပမာကျွန်တော်တို့မြင်သာတဲ့နေရာပေါ့နော်မြင်သာတဲ့နေရာ point နှစ်ခုဥပမာဘယ်နေရာရှိမလဲဆိုတော့ကျွန်တော်ဒီမှာပေါ့နော်ဒီနေရာလေးရှိမယ်ဒီနေရာလေးကိုကျွန်တော်အစအဆုံးကျွန်တော်ဒီလိုတိုင်းလိုက်မယ်တနေရာတိုင်းခဲ့လိုက်မယ်ပေါ့နော်ဒီ chanceo လိုဟာလေးပေါ့နော်ဒါလေးကိုကျွန်တော်ဒီထိတ်နဲ့ကျွန်တော်ဒီထိတ်နဲ့ပေါ့နော်တိကျကျွန်တော်တို့တက်နိုင်ဆုံးရအောင်တိုင်းလိုက်မယ်ဥပမာဒီမှာဆိုရင်149ပေပေါ့နော်149ပေ150ပဲထားပါတော့ပေါ့နော်ကျွန်တော်ဒါဆိုရင်ဒီရဲ့ကျွန်တော်တို့အစဆုံးလန်လေးက150ရှိတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့မှတ်ထားလိုက်မယ်အဲ့ဒါလေးကိုမှတ်ထားပြီးတော့ကျွန်တော်ဒါလေးကိုပိတ်လိုက်မယ်ပြီးရင်ပြီးကျွန်တော်ဒါလေးကို screenshot ရိုက်လိုက်မယ်ပေါ့နော်ကျွန်တော်တို့ဒီမှာ window 10မှာ
ဒီ control window ကျွန်တော်တို့ shift ကိုဖိလိုက်ရင် screenshot ရိုက်လို့ဒီလို select မှတ်ပြီး screenshot ရိုက်လို့ရတဲ့ဒီ tool လေးထွက်လာတော့ဗောနော်ဒါလေးနဲ့ကျွန်တော်ဒီလို window ကောက်လိုက်ပြီးတော့ကျွန်တော် screenshot ရိုက်လိုက်မယ်ပြီးရင်ကျွန်တော်ဒီတနေရာမှာ save လိုက်မယ်ဗောနော်ကျွန်တော်ဒီမှာ save လိုက်မယ်ကျွန်တော်ဒီ save picture ထဲမှာကျွန်တော် save လိုက်မယ်ဗောနော်ဒါလေးကိုကျွန်တော် save picture ထဲမှာ save လိုက်မယ်save လိုက်ပြီးတော့ကျွန်တော်ဒီ AutoCAD ထဲကိုကျွန်တော်သွားလိုက်မယ်ပေါ့နော် AutoCAD ထဲကိုသွားပြီးတော့ကျွန်တော် image attach နဲ့ကျွန်တော်ထည့်အောင်ပေါ့နော် image attach ပဲထဲမှာပါလဲဆိုတော့ကျွန်တော်တို့ insert တဲ့ကကျွန်တော်တို့ဒီ attach ကနေကျွန်တော်ဒီလိုသွားရင်လည်းရတယ်ဒါမှမဟုတ်ကျွန်တော် image attach ဆိုတဲ့ command လေးကိုကျွန်တော်မှတ်ထားလိုက်ပေါ့နော်ဒီ image ဆိုရိုက်လိုက်ရင်ကျွန်တော်တို့က image attach ပေါ့နော်ဒီမှာ image attach ကိုကျွန်တော်တို့ဝင်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီစောစောကကျွန်တော်စေ့ထားတဲ့အထဲကိုကျွန်တော်သွားလိုက်မယ်ပေါ့နော်ကျွန်တော်ဒီမှာစောစောကဘယ်ထဲမှာကျွန်တော်စေ့ထားလဲဆိုတော့ဒီထဲက save picture ထဲမှာကျွန်တော်စေ့ထားတယ်အဲ့ဒီမှာကျွန်တော်ဒီဟာလေးပေါ့နော်ဒီကောင်ကိုကျွန်တော် open နဲ့ကျွန်တော်ဖွင့်လိုက်မယ်ပြီးရင် okay ပေးလိုက်မယ်ပြီးကျွန်တော်ဒီထဲမှာ window ကောက်ပေးလိုက်မယ်ဒီ point နှစ်ခုသူကဒီလိုချလိုက်ရင်ဒီဝင်လာတာပေါ့နော်first click scan click ဆိုပြီးချလိုက်လို့ဝင်လာတော့ဒီကောင်လေးကဘယ်လောက် area အကျယ်နဲ့ရှိမှန်းတော့ကျွန်တော်တို့ဒီနေရာမှာတော့မသိသေးဘူးအဲဆိုရင်ကျွန်တော်တို့ဒီမှာစောစောကတိတာကဒီကနေကျွန်တော်ဒီက150လို့တိတာပေါ့နော်အဲဆိုကျွန်တော်ဒီ150 line လေးတစ် line ကျွန်တော်ဆွဲလိုက်မယ်ဒီနေရာမှာ150 feet under ပေါ့နော်ဒီလိုဆွဲလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ line တစ် line ပေါ့နော် free move နဲ့ကျွန်တော်ဆွဲလိုက်မယ် line တစ် line ကိုဒီ auto off ထားပြီးတော့ပေါ့နော်ကျွန်တော်ဒီ F8 ကိုကျွန်တော် order ပြီးတော့ဒီအဆောင်ပေါ့နော်အဆောင် line တစ် line ကျွန်တော်ဒီမှာဆွဲလိုက်မယ်ဒီကနေ DT ပေါ့နော်ဒီ line ကကျွန်တော်ဒီ150 လမ်းရှိရမှာပေါ့နော်ကျွန်တော်ဟိုဘက်မှာကျွန်တော်တိုင်းခဲ့တာဆိုတော့အဲ့တော့ဒီ line လေးကိုကျွန်တော်တေချာလေးနီးစပ်ဆုံးလေးကျွန်တော်ရအောင်နေရာချလိုက်မယ်ပေါ့နော်အဲ့တော့ဒီလိုလေးရတာပေါ့နော်ကျွန်တော်ပြီးရင်ကျွန်တော်ဒီဟာကိုကျွန်တော် copy ယူလိုက်အောင်မယ်ကျွန်တော် copy ချမ်းထားခဲ့အောင်မယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီ not degree တက်တဲ့ရကျင်တယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်ဒါလေးကိုတက်ထားလိုက်မယ်ပြီးရင်ဒီကောင်150ဆိုတော့ကျွန်တော်တို့ဒီ line လေးနဲ့ဒီ JPEG လေးကိုဒီပေါ်မှာလှည့်ချလိုက်မယ်လန်လဲကြိုက်အောင်ပေါ့နော်အဲ့ဒါကိုဘာနဲ့လုပ်လို့ရလဲဆိုတော့ align နဲ့ပေါ့နော် AL under align command နဲ့ကျွန်တော်ဒီဟာတွေအကုန်လုံးကိုselect မှတ်လိုက်မယ်ပြီးရင်အာနာခောက်မယ် align မှာကျွန်တော်တို့ဒီလို point လေးခုကျွန်တော်ကောက်ပေးရမယ်ပေါ့နော် first point second point ဒါကကျွန်တော်တို့ align command ကိုသုံးနေကြလူတွေဆိုရင်တော့သိတာပေါ့နော်third point fourth point ဒီလိုကောက်ပေးလိုက်ပြီးတော့ကျွန်တော်အာနာခောက်လိုက်မယ်ပြီးရင်သူက align မှာအဆောင်ရော scale ရောကျွန်တော်တို့ကလိုချင်တာဆိုတော့ no မထားဘဲနဲ့ကျွန်တော်တို့ yes ကိုကျွန်တော်ရွေးပေးလိုက်မယ်ဒါဆိုရင်အခုကျွန်တော်တို့ကဒီမှာ dimension တွေပေါ့နော်ဒီဘောက dimension တွေကျွန်တော်တို့ AutoCAD မှာချဆွဲရင်လေဒီအပေါ်ကနေထပ်ပြီးတော့ဒီပေါ်မှာလိုက်ပြီးဆွဲလိုက်ရင်လေဒီ dimension တွေအနည်းဆက်ဆုံးနဲ့ကျွန်တော်တို့ရပြီပေါ့နော်အတိုင်းအတာတွေ area တွေအနည်းဆက်ဆုံးနဲ့ရပြီဒါပေမဲ့ तू ကကျွန်တော်တို့ထုတ်ခဲ့သလိုဒီလိုတောင်မြောက်ကျွန်တော်တန်ကျွန်တော်တို့သူ့ရဲ့ upside ကကျွန်တော်တို့ rotation အမှန်လိုချင်သေးတာပေါ့နော်အဲဆိုတော့ကျွန်တော်တို့ဒီဟာကိုကျွန်တော်ဖြတ်လိုက်မယ်ဒီခါလဲကျွန်တော်ဒီ align command ကိုပဲကျွန်တော်ပြန်သုံးအောင်ပါပေါ့နော်ဒီခါတော့ကျွန်တော် rotation အလှည့်ကိုပဲကျွန်တော်လိုချင်တာ scale ကတော့ဒီတိုင်းပဲရပြီပေါ့နော်အဲ့တော့ဆိုတော့ rotation အလှည့်ပဲလိုချင်တာဆိုရင်လည်းကျွန်တော်တို့ဒီ AL under နဲ့ပဲပေါ့နော် align command နဲ့ပဲကျွန်တော်လုပ်လိုက်မယ်အဲ့ဆိုကျွန်တော် AL under ကိုဝင်မယ်ပြီးရင်ဒီကောင်ကိုဒီဟာလေးတွေကိုကျွန်တော် select မှတ်မယ်ပြီးရင် under ခေါက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ first point ကျွန်တော်တို့ဒီ second point ပြီးရင်ကျွန်တော်တို့ဒီမှာthird point ပြီးရင်ကျွန်တော်တို့ဒီမှာ fourth point ပေါ့နော်ပြီးရင်ကျွန်တော်တို့ enter ခောက်လိုက်မယ်ပြီးရင်ဒီဟာကြတော့ကျွန်တော်တို့က scale ကမပြောင်းချင်ဘူးဆိုတော့ကျွန်တော်တို့ yes မဟုတ်ဘဲနဲ့ကျွန်တော်တို့ no နဲ့ပဲပေါ့နော်ဒါဆိုရင်ကျွန်တော်တို့စောစောကကျွန်တော်တို့ rotation အတိုင်းကျွန်တော်တို့ပြန်ရပြီပေါ့နော်ဒီလိုရပြီဆိုရင်ကျွန်တော်တို့ဒီပုံက AutoCAD ထဲမှာဒီ scale အနည်းဆက်ဆုံးနဲ့ပေါ့နော်ရပြီပေါ့နော်အဲဆိုရင်ဒီပုံကနေကျွန်တော်တို့ဒီလိုချင်တဲ့ဟာလေးတွေကိုကျွန်တော်တို့ဒီထပ်ဆွဲလို့ရပြီပေါ့နော် line နေနဲ့ဥပမာကျွန်တော်ဒီမှာပြမယ်ဆိုရင်သူ့ရဲ့အပြင်တစ်ပတ်ပေါ့နော်အပြင်တစ်ပတ်ကကျွန်တော်ဒီလိုမျိုးပေါ့နော် line ကိုကျွန်တော်တို့ဒီကောင်တွေကအဆောင်နေဆိုတော့ကျွန်တော် auto move ကို off ပြီးတော့ကျွန်တော်ဆွဲတာပေါ့နော်
ဒီနည်းနည်းလေးကျွန်တော်တို့မျက်စိချင်းချင်းလေးနဲ့လိုက်ပြီးတော့ကျွန်တော်တို့ဆွဲလိုက်လို့ရှိရင်ကျွန်တော်တို့ဒီလိုရတာပေါ့နော်ကျွန်တော်တို့ဒီလိုပေါ့နော်ပြီးရင်ကျွန်တော်တို့ဒီအတွင်းကဟာတွေလေကျွန်တော်တို့လမ်းတွေလေlight ထည့်လို့ရတယ်ပြီးရင်တချို့အစာအုပ်လေးတွေလည်းကျွန်တော်တို့အကြမ်းပြင်းပေါ့နော်တိုင်းလို့ရတယ်နောက်တစ်ခါဒီမှာတချို့ဒီခြံဝင်းလေးတွေလည်းကျွန်တော်တို့ဒီလို light ဆွဲလို့ရတာပေါ့နော်ဒီဘက်ကတော့ကျွန်တော်တို့150ရှိမယ်ကျန်တာလေးတွေလည်းကျွန်တော်တို့ဒီလိုက်ပြီးတော့ကျွန်တော်တို့ဒီအကြမ်းပြင်းတွေတော့ကျွန်တော်တို့ area လေးတွေကျွန်တော်တို့ထည့်လို့ရတာပေါ့နော်ဒီမှာကျွန်တော်ဒါလေးဆိုရင်သိပ်ပြီးတော့ရှင်းရှင်းလင်းလင်းတော့မမြင်ရပါမယ်လေကျွန်တော်တို့ကြမ်းပြင်းလောက်တော့ရတာပေါ့နော်ပြီးရင်ကျွန်တော်တို့ဒီအကုန်လုံးဆွဲပြီးလို့ရှိရင်ဒီဟာကိုကျွန်တော်တို့ layer ခွဲပြီးတော့ကျွန်တော် layer နဲ့ကျွန်တော်တို့ off ပြလိုက်ရင် off ထားလိုက်ရင်ရတယ်ဒါမှမဟုတ်ကျွန်တော်တို့ဒီဘေးကိုခဏဖယ်ထားလိုက်ရင်လည်းရတာပေါ့နော်အဲ့ဆိုတော့ကျွန်တော်တို့တခါတည်းဒီမှာကျတော့ AutoCAD draw ရပြီးတော့ဒီ AutoCAD layout plan ရပြီးတော့ကျွန်တော်တို့ဒီအတိုင်းအတာတွေအနည်းဆက်ဆုံးကျွန်တော်တို့တိုင်းပြလို့ရတာပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒီ site layout plan ထုတ်တာနဲ့ပတ်သက်လို့အခုကျွန်တော်ပြောပြပေးခဲ့တာလေးရလေဒီ3နည်းလေးတွေကျွန်တော်တို့ဒီမသုံးဘူးသေးတဲ့လူတွေအတွက်ပေါ့နော်အကျိုးရှိမယ်လို့တော့ထင်ပါတယ်